ตั้วโพยันตั้วยောက်สินาขอเพชฌิมาเรฌิมาเนี่ยตุตุชินยอหังคริเวนจันอคันจี 17โกพ่นเปโพยันยောက်สินาขอเพชฌิมาเรฌินยอหังคริเวนจันอคันจี 17แท้ก็นี่พี่มาจมารุตุตุกว่าขวัญอยู่โพဖြစ်ပါတယ်ฌินยอหังคริเวนจันอคันจี 17ฌินยอหังคริเวนอคันจี ထိုအနာသည်တင်နာမဟုတ်ဖျားသခင်ဤဘုန်းတော်ကိုထင်ရှားစေသောအနာဖြစ်၏ထိုအနာကြောင့်ဖျားသခင်ဤသားတော်သည်ဘုန်းထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏ဟာလေလုယာအာမင်ထိုအနာကြောင့်ဖျားသခင်ဤသားတော်သည်ဘုန်းထင်ရှားခြင်းရှိလိမ့်မည်ဟုမိန့်တော်မူ၏အာမင်ဒီနောက်ကပတ်တော်လေးသည်မာရိမာသားနှင့်လာဇရုအကြောင်းဖြစ်ပါတယ် ဆိုတော့ဒီကနေ့ကျမတို့အသက်တာမှာဖခင်ရဲ့ဘုန်းတော်တွေ့ငင်ဖို့ရန်အတွက်ဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားဖို့ရန်အတွက်ဖခင်ရဲ့ကောင်းမြတ်ခြင်းကိုခံစားဖို့ရန်အတွက်ဖခင်ရဲ့ကောင်းမြတ်ခြင်းကိုမြင်တွေ့ဖို့ရန်အတွက်ကျမတို့ယုံကြည်သူတွေတယောက်စီအသက်တာမှာလိုအပ်တာတစ်ခုရှိပါတယ်အဲ့ဒါကတော့ never give up ဖြစ်ပါတယ်ဟာလေလုယာ don't give up ဖြစ်ပါတယ်ဒီကနေ့ကျမတို့ရဲ့ဘဝအသက်တာအဲမှာ ပတောမှာလက်မလျှော့ဖို့ရန်အတွက်ယုံကြည်ခြင်းနဲ့ပတ်သက်လာရင်ပတောမှာလက်မလျှော့ဖို့ရန်အတွက်အမှုရာတစ်စုံတစ်ခုနဲ့ကြုံတွေ့လာတဲ့အခါမှာပတောမှာလက်မလျှော့ဖို့ရန်အတွက်အယောက်ဆိုင်အသက်တာဘုရားခင်ထူကောင်းကြီးပေးပါစေ။အာမင်။အင်းမြေဘုရားခင်ကကျမတို့ရဲ့အသက်တာအားဖြင့်သူ့ရဲ့ဘုန်းတော်ကိုကဘာသူကဘာသားတိုင်းမြင်တွေ့ဖို့ကျမတို့ရဲ့အသက်တာအားဖြင့်သူ့ရဲ့အသက်ရှင်ခြင်းကိုကဘ
life อ่ะဖြစ်ပါတယ် amen ကျွန်တော်တို့ဘက်ကနေ let me show me ဖို့ oh ဒီကိစ္စကြီးကတော့မဖြစ်နိုင်တော့ပါဘူးဒီကိစ္စကြီးကတော့ဟောငါတော့လှုပ်ဆောင်နိုင်မှာမဟုတ်တော့ပါဘူးဆိုတော့ do not give up give up မလုပ်မိဖို့သူပဲအရေးကြီးပါတယ် give up မလုပ်ဘဲနဲ့ဘုရားသခင်ရဲ့အချိန်ကိုစောင့်ပြီးမှဘုရားသခင်ရဲ့ဘုန်းကြီးချင်းကိုမြင်တွေ့ဖို့ရန်အတွက်အသက်တာတွေကိုဒီနှုတ်ကပတ်တော်နဲ့ပြင်ဆင်ရအောင်လို့အယောက်စတန်ကိုခေါ်ဖိတ်ခြင်းပါတယ်အာမင်တကားတလေဘုရားမှာလက်လျှော့အရှုံးပေးခြင်းနဲ့အချိန်တွေကြုံတွေ့ရတတ်ပါတယ်လူရဲ့လူဖြစ်တဲ့အတွက်ကြောင့်လွယ်လွယ်ကူကူနဲ့မိမိမျော်မှန်းထားတဲ့ဟာတွေမဖြစ်လာတဲ့အခါမှာဒါမို့လို့ရှင်လဲလုံလောက်တဲ့ထောက်ပံ့မှုတွေမရတဲ့အခါမှာဒါမို့လို့ရှင်လဲခါသီးတဲ့ဘဝအတွေ့အကြုံတွေနဲ့ကြုံတွေ့တဲ့အခါမှာဒါမှမဟုတ်ကြောင်ရွံ့တဲ့အမှုကိစ္စတွေပြဿနာတွေနဲ့ကြုံတွေ့တဲ့အခါမှာလွယ်လွယ်ကူကူနဲ့လက်လျှော့တတ်ကြပါလေဥပမာကျွန်မတို့ဒီနိုင်ငံကိုရောက်တဲ့အခါမှာသူတပြေအော်စတြေးလျနိုင်ငံရောက်လာတဲ့အခါမှာကျမတို့အင်္ဂလိပ်စာတွေသင်ရပါတယ်အင်္ဂလိပ်စာ language school တွေသွားတက်ရပါတယ်ဒီကနေ့အဲ့ဒါကိုသွားတက်တဲ့အခါမှာကျမဆိုရင်ကျမလွန်ခဲ့တဲ့၈နှစ်ကျော်ကဒီမြောင်ရောက်တဲ့အခါမှာတော်တော်လေးကျမတိထားသမျှရှိစုမဆုအတိထားတဲ့ဟာလေးတွေအင်္ဂလိပ်စာတွေလည်းအကုန်ပြတ်သွားတက်တဲ့အခါမှာတော်တော်လေးအခက်ကြုံရပါတယ်ဘလို့ကြောင့်လဲဆိုလို့ရှိရင်ကျမဘလောက်တောင်ခံစားသလဲဆိုရင်အော်ကျမရဲ့ writing ကိုကျမလုပ်တဲ့အခါမှာဘာမှမထွက်လာတဲ့အတွက်ကြောင့်ကျမရဲ့အုံနောက်ကိုခြောက်နေတဲ့အဝတ်တခုညှစ်တယ်လို့ခံစားရတာဖြစ်ပါတယ် red shot အရှုံးပေးလိုက်တော့မယ်တော်ပြီကွာဒီကြောင့်တော့မတက်တော့ဘူးကွာလို့အရှုံးပေးခြင်းတဲ့အချိန်တွေရှိပါတယ်ဒါပေမဲ့ဒီကနေ့ကျမစိတ်ထဲမှာဘာရှိလဲဆိုတော့ဒါကျမအရှုံးပေးရမယ့်အရာမဟုတ်ဘူးသူများလည်းလောက်နိုင်နေဆိုရင်ကျမလည်းဘာဖြစ်လို့မလောက်နိုင်ရမှာလဲဆိုတော့စိတ်တစ်ခုနဲ့တတ်တဲ့အခါမှာကျမဒီအင်္ဂလိပ်စာကျောင်းတွေကိုအဆုံးထိတတ်နိုင်ခဲ့တာဖြစ်ပါတယ်။ကျောင်းဒီကနေ့ကျမရဲ့ဘဝအတ္တတဲမှာအခုမိမိမိတ်ဆွေရဲ့အချင်းတွေကကျောင်းပညာသင်ကြားနေတဲ့အချင်းဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒါမှမဟုတ်စီးပွားရေးလုပ်နေတဲ့အချင်းဖြစ်ကောင်းဖြစ်ပါလိမ့်မယ်။ဒါမှမဟုတ်အနာရောဂါအတွက် fighting ဝင်နေရတဲ့အချိန်ဖြစ်ပါလိမ့်မယ်။ဒါမှမဟုတ်မိသားစုပြဿနာတစ်ခုခုအတွက် fighting ဝင်နေရတဲ့အချိန်ဖြစ်ပါလိမ့်မယ်။ဒါမှမဟုတ်ကိုယ့်ရဲ့မိသားစုဝင်တစုစုတယောက်ယောက်အတွက် one နဲ့ချိန်ကွဲပြီးမှ shut down နေရတဲ့ကာလဖြစ်ပါလိမ့်မယ်။လုံးဝလက်မလျှော့ပါနဲ့အောင်။ဘုရားသခင်ကဒီအမှုရတဲ့အပြင်ဘုရားသခင်ကကြီးမားသောအမှုကိုပြုနိုင်တာဖြစ်ပါလေ။ hallelujah။ hallelujah ။အကြောင်းကုနာရောငါရှင်ယောဟန်ကန်ကြီးဆက်တဲ့အငယ်လေးထဲမှာပြောထားတဲ့အတိုင်းပဲထိုအနာ
ည်တင်တာမဟုတ်ဖယားသခင်ဘုန်းထင်ရှားစေသောအနာဖြစ်တယ်ဒီနေ့မိတ်ဆွေကြုံတွေ့ရတဲ့အခက်ခဲပြဿနာနာကြီးမှုဖိနှိပ်မှုဝေဖန်မှုအတိုက်ခိုက်ခံရမှုအရှက်ကွဲမှုတွေဒါမှမဟုတ်လည်းသူတစ်ပါးရဲ့ပြောဆိုမှုခံရမှုတွေအဲ့ဒီအပေါ်မှာငါဘဝကတော့သွားပါပြီလို့စိတ်တက်မကြသွားပါနဲ့ဩလက်မလျှော့သွားပါနဲ့ဩဟာလေလုယာဆက်ပြီးမှဖယားကိုဆက်လက်၍ကိုးစားပြီးမှယုံကြည်နေပါဩဖယားသခင်ရဲ့ဘုန်းတော်ကိုဆက်လက်၍မြင်တွေ့ဖို့ရအတွက်ဆက်လက်၍နှလုံးသားတွေပြင်ဆင်နေပါအောင်လို့ဒီကနေ့အထူးပဲခွန်အားပေးချင်တာဖြစ်ပါတယ်အာမင်မကြောင်လဲဆိုရင်ဖိလိပ္ပိခန်းကြီး3အငယ်73ဟိုဒီကနေဖတ်ချင်ပါတယ်ဖိလိပ္ပိခန်းကြီး3အငယ်73ကျွန်မဒီနေ့ကနေပဲဖတ်သွားပါမယ်ညီကိုတော့ငါကြိုက်မိဘူးကိုမထင်တော်လဲငါပြုတ်တော့အမှုတစ်ခုမှူကနောက်ကျတော့အရာတို့ကိုမမှတ်ပဲရှေးနိုင်ရှိတော့အရာတို့ကိုလှမ်းကမ်း၍ယေရှုခရစ်အားဖြင့်ဖယားသခင်သည်အထက်ရမှခေါ်တော်မူခြင်းနှင့်ဆိုင်သောစုကိုရခြင်းကပန်းတုံးတိုင်သို့ငါလိုက်ပြီဟာလေလုယာဟာလေလုယာဒီကနေ့ဖြစ်ပြန်ခဲ့သမျှအနောက်မှာဖြစ်ပြီးတဲ့အရာတွေပေါ်မှာစိတ်တကြလက်လျှော့အားငယ်သွားဖို့မဟုတ်ပဲနဲ့ရှေ့မှာဖယားသခင်ထားတဲ့ဖယားသခင်ပြုမဲ့ဘုန်းတော်ဖယားသခင်ပေးထားတဲ့စုတွေပန်းတုံးတိုင်သို့အရောက်ပြေးသောယုံကြည်သူတွေဖြစ်ပေါ်အရောက်ရှင်ဖျားကောင်းကြည့်ပေးပါစေ။ဤကဲ့သို့ပြေးနိုင်ဖို့ရန်အတွက်ကျမတို့တွေ never give up ဖြစ်ပါလေ။အာမင်။လက်မလျှော့မိဖို့ဒီကနေ့ခွန်အားပေးပါစေ။အာခြေကုံလက်ပန်းကြပြီးတော်ပြီးကောမလောက်တော့ပါဘူးလို့အဲ့ဒီစိတ်မျိုးမထားမိဖို့အရောက်ရှင်ဖျားခင်ကောင်းကြည့်ပေးပါစေ။ဒါကရှင်ပေါလုကပြောနေတာဖြစ်ပါလေရှင်ပေါလုရဲ့အတ္တကိုကြည့်အောင်ပေါလုရဲ့အတ္တသည်အရင်တော့ပေါလုမဖြစ်ခင်ရှောလုဖြစ်ပါလေရှောလုသည်ယုံကြည်သူတွေကိုညှင်းဆဲတဲ့သူတစ်ယောက်ဖြစ်ပါလေအသင်းတော်တွေကိုညှင်းဆဲတဲ့သူတစ်ယောက်ဖြစ်ပါလေသို့တော်ဘုရားသခင်ရဲ့ဘုန်းတော်တော်ကြောင့်သူသည်အတ္တပြောင်းလဲပြီးမှအတ္တပြောင်းလဲပြီးသွားတဲ့အခါမှာသူရဲ့တတ်တာထဲမှာအော်ငါကအရင်တော့ကယုံကြည်သူတွေကိုညှင်းဆဲခဲ့တဲ့သူပါလားငါကအရင်တော့ကအသင်းတော်ကိုညှင်းဆဲခဲ့တဲ့သူပါလားလို့သူကိုယ်သူဒီအရာတွေနဲ့ပဲစိတ်တက်ကြခြေကုံလက်ပန်းကျနေမယ်ဆိုရင်ဒီကနေ့ကျမတို့သူရေးထားတဲ့နှုတ်ကပတ်တော်ကျမ်းစာတွေဖတ်ဖို့အခွင့်အရေးရမှာမဟုတ်ဘူးဒီကနေ့သူဒီမလျှော့သောဇွဲလုံးလာနဲ့လက်မလျှော့ပဲနဲ့ never give up သူရဲ့ဘဝတက်တာထဲမှာဖယားသခင်ထားတဲ့အရာသူဒီလိုမျိုးဖြတ်တန်းခဲ့ရတဲ့ဘဝမှာအမဲဆက်လေးတစ်ခုဘဝမှာလူတွေပြောစရာအမှုတစ်ခုလေးကဒီကနေ့ဖယားသခင်ရဲ့ဘုန်းတော်အတွက်ဖြစ်တယ်ဆိုတော့သူသိတဲ့အခါမှာလုံးဝလက်မလျှော့ဘဲနဲ့ရှေ့သို့ခြေတက်ခဲ့တာဖြစ်ပါလေ hallelujah ကြောင့်ဒီနေ့မိတ်ဆွေနဲ့ကျမရဲ့တက်တာထဲမှာဖြစ်ပြတဲ့မြတ်ရင်ဆိုင်တဲ့မြတ်အမှုရာတစ်ခုစီတိုင်းပေါ်မှာစိတ်တကြအားငယ်ပြီးလက်လျှော့အရှုံးပေးဖို့မဟုတ်ပဲအဲ့ဒီနေရာကနေစတင်ပြီးသာရဘုရားကိုအော်ဟစ်ဖို့ရတဲ့အရောက်ရှင်ဘုရားကောင်းချီးပေးပါစေ Amen Amen ရှင်ပေါလုသာ तू လက်လျှော့အရှုံးပေးခဲ့မယ်ဆိုရင်အသေးတော် तू အသေးတော်မြောက်များစွာ तू တည်ထောင်ခဲ့မှာမဟုတ်ပါရှင်ပေါလုသာအော်ငါဘဝကတော်တော်လေးငါအာလူတွေကိုညှင်းဆန်းခဲ့တဲ့သူပဲဆိုပြီးမှငါဖယားကိုတော့ညှင်းဆဲခဲ့တဲ့သူပဲဆိုပြီးမှ तू စိတ်တက်ကြပြီးမှလက်လျှော့အရှုံးပေးမယ်ဆိုလို့ရှိရင် तू ရေးတဲ့နှုတ်ကပတ်တော်တွေ तू ရေးထားတဲ့ तू အသင်းတော်တွေကိုပို့ထားတဲ့ဒီကျမ်းစကားတွေကျွန်တော်ဖတ်ရမှာမဟုတ်ပါဘူးပြီးတဲ့အခါမှာ तू ကဲ့သို့သောယုံကြည်ခြင်းမျိုးကျွန်တော်သက်တာမှာသင်ယူစရာရှိမှာမဟုတ်ပါဘူးအဲ့အတွက်ကြောင့်ဒီနေ့ကျွန်တော်သက်တာအထဲမှာကျွန်မရဲ့ဘဝသက်တာထဲမှာကြုံတွေ့ခဲ့တဲ့အမှုတစ်ခုစီတိုင်းကိုအမြဲတမ်းဖယားသခင်ကကျွန်တော်ကျမရဲ့အသက်တာအပြင်သူ့ရဲ့ဘုန်းတော်ကိုထင်ရှားစေဖို့ရန်အတွက်ဤအမှုကိစ္စတွေကိုရင်ဆိုင်ဖြတ်တန်းစေပါလားဆိုတော့ကိုဝန်ခံသောယုံကြည်သူတွေဖြစ်ဖို့ဖခင်ကောင်းချီးပေးပါစေ။အာမင်။အခုချိန်မှလည်းကျမတို့ယုံကြည်သူသူပြည့်မြတ်မာပြည်မှာဖြစ်ပျက်နေတဲ့အမှုရာတွေအပြင်ယုံကြည်သူတွေရဲ့အသက်တာအထက်မှာတော်တော်လေးစိတ်မသာညှိတွားခြင်းနဲ့ကျမတို့မြင်တွေ့ရပါတယ်ဝမ်းနည်းခြင်းနဲ့မျက်ရည်နဲ့ဆုတောင်းတဲ့အချိန်ကာလဖြစ်ပါတယ်။လမရှော့ပါနဲ့အောင်ဇွဲမရှော့ပါနဲ့အောင်ဆက်ဆုတောင်းပါအောင်ဟာလေလုယာ
Sabima press on Lobao, Sabima Thuabao, Sabima Sutabima, Gozabuao, Piakin, Ayatagani, Chito, Amune, Tuya Bonogo, Kapadu Kabadare, Nin Tripoyan, Rapiakin, Timuya, Piatan said up here by Hallelujah. Timuya, Tetan Chiapi, a Timba Piajabasoneo, complain Matajabasoneo, Hallelujah. But what at that time, Malay, Yin Sanke, I did not have it. Mimi go go, Mimi. Complain Matabaneo. Digging it all, Rapawaga, Bajam, him up, you do Yatia, Lelo, Chamaro, complain Matab Jabazuneo. Naruya Bawaga, Bolo, Pilo, Australia Nanga Yabes, or Australia Nangama, we like Palalo, complain Matabaneo. Pialkin, the mission at the Dad, and Chima, the chance is she up here by Hallelujah. So Tia Leo Kuma Beach in it. Hey, Dreads on tomorrow at the Dad Tema, if I can jinga again, Sangasa Chow Tema, Babo Tale Solution, eh? ထို့ကြောင့်ပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်စစ်မြင့်မြင့်ကျင့်ဆောင်မိအကြောင်းတတိပြုကြလောယခုနေ့ရကာလတို့သည်ဆိုးရွားတော့ကြောင့်ကာလအချိန်ကိုရွေးနှုတ်ကြလောဟာလေလုယာကြောင့်ဒီကနေ့ကျမတို့ရဲ့ရင်ဆိုင်ကြုံတွေ့ရတဲ့အမှုတစ်ခုစီတိုင်းမှာပညာမဲ့ကဲ့သို့မဟုတ်ပညာရှိကဲ့သို့စစ်စစ်မြင့်မြင့်ကျင့်ဆောင်တတိပြုဖို့ရန်အတွက် ယုံကြည်သူရောက်စီနံဖျားခင်ထူကောင်းကြည်ပေးပါစေအာမင်အခုခေတ်ဒီမီဒီယာကာလဖြစ်ပါတယ်ကျမတို့ရဲ့ကျမတို့ရဲ့စာတစ်ကြောင်းလေးကြောင့်ကျမတို့ရဲ့အတန်ဖိုင်လေးတစ်ခုကြောင့်ကျမတို့ရဲ့ဒီပညာမဲ့ကဲ့သို့မကျင့်ဆောင်ပြီးပေါ့ရောက်စီနံဖျားကောင်းကြည်ပေးပါစေအာမင်ဒီကနေ့ကျမတို့ဖျားသခင်ရဲ့ရွေးနှုတ်ခြင်းခံထားတဲ့တာမီးတယောက်စီနံဒီတန်ရှင်သောဝိညာဉ်တော်ရဲ့ The sacred ခံထားတဲ့သူတွေဖြစ်ပါတယ် အဲ့ဒီတန်ရှင်သောဝိညာဉ်တော်ဖျားသည်ကျွန်တော်တယောက်စီတိုင်းထဲမှာ ပညာရှိကဲ့သို့တတိပြုပြီးမှအသက်ရှင်သောပျော်ဆိုသောရေးသားသောစစ်ကြံသောသူတယောက်စီတိုင်းဖြစ်ဖို့ဘုရားထူကောင်းကြီးပေးပါစေ။ဟာလေလုယာ။အာမင်။ပြီးရကမှာပြောထားလဲယခုနေ့ရကာလတို့သည်ဆိုးရုံသောကြောင့်ကာလအချိန်ကိုရွေးနှုတ်ပါတဲ့။ဒီနေ့ကျမတို့ကာလအချိန်ကိုရွေးနှုတ်တတ်သောယုံကြည်သူတွေဖြစ်ဖို့ဘုရားထူကောင်းကြီးပေးပါစေ။ အခုကျမတို့ကွာရန်တင်းတို့လော့ဒေါင်းတို့ကာလမှာမိမိရဲ့ကာလအချိန်ကိုရွေးနှုတ်ဖို့ရန်အတွက်အကောင်းဆုံးသောအချိန်ဖြစ်ပါတယ်။ကျမတို့ရဲ့ဒီ24/7ဘယ်လူသားမဆိုအချိန်ရတဲ့အချိန်ဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအချိန်တွေကနေထာရဖရာအတွက်ကာလအချိန်ကိုရွေးနှုတ်ပြီးထာရဖရာအတွက်ထာရဖရာအဖို့ထာရဖရာအလို့ငါအသက်ရှင်သောယုံကြည်သူတွေဖြစ်ဖို့ဘုရားခင်ထူကောင်းကြီးပေးပါစေ။ဟာလေလုယာ။အာမင်။
give up. Pide kama. A shiko ben yo chibi ma. A nama pipya kere yare poma. We pan tong tat se ye tain twa piu ne me a sang. Digine tinya shi keto chin sang do yong chitri. Pipo piya ken yong sa kong chibi ba se. Hallelujah. Amen. Chang digine. Kuna runga. Tomorrow pate. ရှင်ယောဟန်အခန်းကြီး17ကိုပြန်သွားရအောင်အခုရှင်ယောဟန်17ထဲမှာလဲမာရိမာသနဲ့လာစရုအကြောင်းကျွန်တော်တို့တွေ့ရတာဖြစ်ပါတယ်လာစရုသည်နာပြီးမှသေသွားတာဖြစ်ပါတယ်အဲ့ဒီအချိန်မှာသခင်ယေရှုသည်တခြားမြို့ရွာမှာရှိနေတဲ့အချိန်ဖြစ်ပါတယ်ဆိုတော့မာရိနဲ့မာသတို့ထံကိုရောက်လာတဲ့အခါမှာမာသကဒီမှာပြောပါတယ် အငယ်တော်ဝင်ဖတ်ခြင်းပါညီမတို့သည်ထာဝရသို့ဆင်လို့၍သခင်ကိုရောချစ်တော်မူသောသူသည်နာလဲနေပါသည်ဟုရှောက်ကြ၏ထိုစကားကိုယေရှုသည်ကြားတော်မူလျှင်ထိုနာသည်သေနာမော်ဖျားသခင်ဘုန်းတော်ကိုထင်ရှားစေသောအနာဖြစ်၏ထိုနာကြောင့်ဖျားသခင်သားတော်သည်ဘုန်းထင်ရှားခြင်းရှိလိမ့်မည်ဟုမိန်တော်မူ၏ယေရှုသည်မာသကိုလကောင်းသူ၏ညီမနှင့်လာစုကိုလကောင်းချစ်တော်မူ၍လာစုနာသည်ကိုကြားတော်မူလျှင် ကြွရမှုမှုပဲထိုအရက်၌၄ရက်၄တော်မူ၏ကျွန်မအကောင်ကြော်ဖတ်ပါမယ်အငယ်၁၇ကိုကျွန်မကြော်ဖတ်ချင်ပါတယ်ယေရှုသည်ရောက်တော်မူသောအခါလာစရုကိုတကြွ၍သင်္ချိုင်းတွင်၌၄ရက်လွန်လေပြီ
बेतनी युआदी यरूशलेम यो ने डटाई लाउदा क्वादी फिर माता ने मारी रोधी कि माउंटे दो जा तुरो को नितें से रोधोंगा शूटा लुम्या रोधी लाजाई यीशु चला रो मुझांगो माता दी चाले कोरो को कई उ जो प्यूचेंगा त्वाई मारी मुगा ए नाइ ठाईले नहीं माता का तके कोरो शीरो मुले चमाई माउंटे बा यकूते ले शीतोले कोरो दी प्याद के सूटाऊं ना मुद्दन्या अचाय प्याद के पेरो मुमी को चमाती बादी हु शावले ई हालेलुया इग्ने माता या तदा ठे मा ये शुक्र को भाप्योले सुरोशें यकूते ले शीतोले कोरो दी प्याद के गो सूटाऊं ना मुद्दन्या अचाय प्याद के पेरो मुमी को चमाती बारे हालेलुया माता या तदा ठे मा ပထမလက်လျှော့ပြီးအရှုံးမပေးတဲ့ယုံကြည်ခြင်းမျိုးကိုတွေ့ရတာဖြစ်ပါတယ်ပရိသတ်လောသူဒီလောကအရှုံးမပေးဘူး never give up do not give up ဆိုတဲ့အတိုင်းပဲသူဒီလောကအရှုံးမပေးဘဲနဲ့သေတော့သေသွားပြီဟုတ်တယ်ကိုရောကျွန်မမောင်လေးသေတော့သေသွားပြီဒါပေမဲ့လေကိုရောကအဖခမဲတော်ထံမှာတောင်းနေဆိုရင်ကျွန်မမောင်လေးအသက်ပြန်ရှင်လာမယ်ဆိုတာကိုကျွန်မကသိနေတယ် hallelujah ဒီနေ့မိတ်ဆွေနဲ့ကျမရဲ့သက်တာအထဲမှာအခုနောက်တော့ဖြစ်ပြနေလဲကျမပြောခဲ့ပြီးပါပြီအစိုးဆုံးသောအခြေအနေထဲမှာရောက်နေပါလေစေကျမတို့ရဲ့ဘဝအသက်တာဒီသင်နေသလိုမျိုးဖြစ်နေပါလေစေဒီနေ့ကျမသက်တာမှာသိရမယ့်အရာတစ်ခုကကိုရောတတ်နိုင်တယ်ဆိုတော့ကိုသိပြီးမှမလျှော့သောဇွဲလုံးလာနဲ့ ကိုယ်တော်ကိုအမြဲတမ်းခေါ်တော်ယုံကြည်သူတွေဖြစ်ဖို့ရန်အတွက်ဒီကနေ့မနက်မှာထူပဲခွန်အားပေးချင်တာဖြစ်ပါတယ်ဟာလေလုယာအာမင်ယေရှုကလည်းသင်၏မောင်သည်ထမြောက်လိမ့်မည်ဟုမိန့်တော်မူ၏မာသကလည်းနောက်ဆုံးသောနေ့တည်းဟုသောထမြောက်ရာကာလ၌သူသည်ထမြောက်လိမ့်မည်ကိုကျွန်မသိသည်ဟုရှောက်လင်ယေရှုကလည်းငါသည်ထမြောက်ခြင်းကြောင့်အသက်ရှင်ခြင်းကြောင့်ဖြစ်၏ငါကိုယုံကြည်သောသူသည်သေလွန်တော်လဲရှင်လိမ
ကျွန်တော်တို့ကနေလက်မလျှော့မိဖို့လာဇရုကြောင့်ဖြစ်ပါတယ်။ဒီမှာဆင်မပြတ်ကင်းလို့ကြလိုက်ပြီ။ငါစကားကိုယုံတော်လို့မေးတော်မူလင်မာသားကဟုတ်ပါ၏သခင်ကိုရောသည်ခရစ်တော်တည်းဟုသောဤလောကသို့ကြွလာတော်မူသောဘုရားသခင်၏တားတော်ဖြစ်သည်ကိုကျွန်မယုံပါသည်ဟုရှောင်၏။ထို့သောရှောက်ပြီးမှမာသားသည်တွားရင်မိမိညီမမာရီယာအရှင်ဘုရားရောက်လာတော်မူတဲ့အကြောင်းကိုခေါ်ပြီးမှအဲ့ဒီနောက်ပိုင်းမှာဘုရားသခင်ရ
ဖြစ်ပါတယ်ဟာလေလုယာအာမင်ကျွန်တော်ဒီကနေ့ချစ်တော်မိတ်ဆွေမိတ်ဆွေနဲ့ကျွန်မရဲ့ဘဝသက်တာအแทမှာဒီနေ့မိဘညီကောင်မောင်နှမတွေမိမိရဲ့သားသမီးတွေအတွက်ငါသားသမီးကတော့လုံးဝမပြောင်းလဲနိုင်တော့ဘူးငါသားသမီးကတော့တခြားလူတွေလိုလူဖြစ်လာမှာမဟုတ်တော့ဘူးဆိုရင်မှဒီနေ့စိတ်သက်ချာအားငယ်နေလားမာတာကဲ့သို့ကိုရောတတ်နိုင်နေဆိုတာကိုဘတော်မှလက်မလျှော့ဘဲနဲ့ ဇွဲလုံးလာအပြင်နဲ့ယုံကြည်ခြင်းနဲ့ဆက်လက်ပြီးမှထာဝရဘုရားထံမှာတောင်းလျှောက်တော့ယုံကြည်သူတို့ဖျားကောင်းကြီးပေးပါစေဟာလေလုယာဒီကနေ့ကျမတို့ရဲ့ဘဝသက်တာမှာအခုနမာတာအကြုံတွေ့သလိုကျမတို့ရဲ့မောင်တေးသလိုကျမတို့ရဲ့ဘဝမှာတေးသွားတဲ့ခန္ဓာတွေမရှိသေးပါဘူးလောလောဆယ်မဖြစ်သေးတဲ့ခန္ဓာတွေပဲရှိသေးတာဖြစ်တယ်မဖြစ်လာသေးတဲ့အမှုရာလေးပဲကြုံတွေ့နေသေးတာဖြစ်ပါတယ်အဲ့ဒ
ဖျားသခင်ထံမှာဘတော်မှလုံးဝလက်မလျှော့ပါနဲ့ ကျွန်မ ਨੇ အတူတူပြောရအောင် never give up never give up hallelujah in the name of jesus hallelujah ခရစ်တော်အထဲမှာလုံးဝမဖြစ်လာသေးတာပဲရှိတယ် ခရစ်တော်အထဲမှာအရာခတ်သိမ်းတတ်နိုင်တာဖြစ်ပါတယ် amen ကျွန်တော်ဒီနေ့ကျွန်မတို့သက်သာထဲမှာကြုံတွေ့ရတဲ့အမှုတစ်ခုစီတိုင်းဒီသေနာမဟုတ်ပါဘူး အဲ့ဒီအမှုရာတစ်ခုစီတိုင်းဒီဖျားသခင်ရဲ့ ဘုန်းတော်ကိုတည်ဆောင်မဲ့ဖခင်ရဲ့အသက်ရှင်ခြင်းအကြောင်းကိုကြွေးကြော်ပြီးဝန်ခံမဲ့အမှုရာဖြစ်တယ်ဆိုတော့ကိုယုံကြည်ပြီးမှဘဝမှာဆက်လက်၍ခြေလှမ်းလှမ်းရအောင်လို့ဒီကနေ့မနက်မှာဤနှုတ်ကပတ်တော်လေးနဲ့အထူးပဲခွန်အားပေးချင်တာဖြစ်ပါတယ်ဒီကျွန်မဖတ်ခဲ့တဲ့ကျမ်းပတ်လေးနဲ့အဆုံးသတ်ချင်ပါတယ်ထိုအနာကြောင့်ဖခင်သခင်ဤသားတော်သည်ဘုန်းတင်ရှားခြင်းရှိလိမ့်မည်ဟုမ
Amen. ဒီရတနာမှာကြုံတွေ့နေရအရာအားလုံးဆုံးရှုံးသွားမှာမဟုတ်ပါဘူး။ဘုရားဘုန်းတော်ထင်ရှားစေမယ့်အနာဖြစ်ပါတယ်ဆိုတာလေးနဲ့ဝင်ကားချင်ပါတယ်။
ဖျားခင်ရောက်စနိုင်ကောင်းကြီးပေးပါစေကျွန်တော်တို့ခုချိန်မှာရှိတဲ့နေရာကနေဒီနှုတ်ကပတ်တော်လေးအတွက်ဆက်ကပ်ဖို့ရန်အတွက်ရောက်စနိုင်ကိုခေါ်ဖိတ်ခြင်းပါတယ်ဒီနေ့ဘဝရဲ့တတာအแทမှာမိမိရှိတဲ့နေရာမှာစူတောင်းရအောင်အော်ဘဝရဲ့တတာအแทမှာဒီအမှုရာကတော့ငါမတတ်နိုင်တော့ဘူးငါခြေကုံလက်ပန်းကြပြီငါပင်ပန်းနေပြီအော်ဒီပညာကြီးလည်းငါဘာမှမလုပ်နိုင်တော့ငါခြေကုံလက်ပန်းကြပြီပင်ပန်းနေပြီလို့အဲ့ဆိုရင်ဆိုင်ကြုံတွေ့နေရတယ်ဆိုရင်ဒီနေ့အထူးပဲစိန်ခေါ်ခြင်းပါတယ်ဤအမှုရာထဲကနေဘယ်တော့မှလက်မလျှော့ပါနဲ့ဩခြေကုံလက်ပန်းကြတော့ညာလဲခွတ်မလုပ်ပါနဲ့ဩထာမထားခဲ့ပါနဲ့ဩရှင်ပေါလုကဲ့သို့အနောက်မှာဖြစ်တဲ့အရာတွေကိုမဲ့ထားပြီးမှဘုရားသခင်အရှိမကြီးသောအမှုကိုပြုမဲ့အရာကိုဆက်လက်ပြီးမှစောင့်မြော်နေပါအောင်ဘုရားသခင်ပြုမဲ့ဘုန်းတော်ကိုဆက်လက်ပြီးစောင့်မြော်နေပါအောင်ဒီနေ့ဘုရားသခင်ပြုမဲ့ဘုန်းတော်ကိုတည့်ရတတ်တာလည်းမှမြင်တွေ့ခြင်းနဲ့ဆိုရင်မိမိရှိတဲ့ညာကနေမတည့်ရပါကျွန်မနဲ့အတူတူကဆုတောင်းရအောင်ကျွန်မနဲ့အတူတူကဘုရားထံမှာအတူတူကဆက်ကအနံ့ကြရအောင်လို့ခေါ်ပေးခြင်းပါ